ဟာလာလုယာဖခင်ကျေးဇူးတော်ချီးမွမ်းပါတယ်ဒီနေ့ online ကခေါင်းအယူနေတဲ့ညီကိုမောင်နှမများ God bless you Amen ကျွန်တော်ဒီနေ့ဘာအကြောင်းပြောပြခြင်းလဲဆိုလို့ရှိရင်ဘဝမှာကောင်းကြီးမင်္ဂလာနောက်ပဲတချို့တွေကလိုက်ခြင်းတယ်ငွေကြေးနောက်လိုက်ခြင်းတယ်အောင်မြင်မှုနောက်လိုက်ခြင်းတယ်ကျွန်တော်ပြောမယ်အောင်မြင်မှုနောက်လိုက်เสียမလို့ဖခင်သခင်ကအောင်မြင်တဲ့အရှင်ဖြစ်တယ်ဖခင်နဲ့တွားရင်အောင်မြင်မှုကရှိပြီးသားကောင်းကြီးမင်္ဂလာနောက်လည်းလိုက်เสียမလို့ဆိုဖခင်နဲ့တွားရင်ကောင်းကြီးလည်းရှိပြီးသားရှိပြီးသားချစ်တော်ညီကောင်မောင်တို့မဒါကိုနားလဲစေခြင်းနဲ့ပြဿနာကိုလည်းကြောက်เสียမလို့ဖခင်နဲ့တွားအဲ့ပြဿနာကိုကျွန်တော်ကအောင်ပြီးသားအာမင်ဒါဝနားလဲစေခြင်း ਨੇ ကျွန်တော်ပြောပြခြင်း ਨੇ အရာကလူတွေဟာဖယားနဲ့မရှင်ပဲ ਨੇ ပြဿနာကိုရှောင်ရင်းရှောင်ရင်း ਨੇ ဒုက္ခရောက်သွားရောဒုက္ခရောက်လို့ရောက်မှလည်းမသိဘူးမသိဘူးเนาะလောလောဆယ်တော့အစဉ်ပြေကြတယ်နောက်ခေတ်ကာလရွေ့ပြောင်းเนาะအချိန်ကာလတစ်ခုကြာသွားတဲ့အခါကျမှအော်ဘဝမှာဒုက္ခရောက်ကောအဲ့ကျတော့ငါဘာကြောင့်ဒုက္ခရောက်လဲဆိုတော့ तू မသိတော့မှတ်ထားပါဖယားသခင်ကအင်မတမစီကန်းရှိတယ်တိုက်ရက်တဲ့ဖယားဖြစ်တယ်တင်ရတင်ရထိုက်တဲ့အရာတင့်ကိုမပေးစရာအကြောင်းလုံးဝမရှိဘူးဒီအရာနဲ့ပတ်သက်ပြီးကျွန်တော်ဝေငှခြင်းတယ်ခဏလေးဆုတောင်းရအောင်မြတ်တာတော်ရှင်ဖယားနာမတော်ချီးမွမ်းတယ်ကိုတော့ကောင်းမြတ်တဲ့ဖယားဖြစ်ပါတယ်ကျေးဇူးပြုတဲ့ဖယားဖြစ်ပါတယ်နှုတ်ကပတ်တော်ကိုဖွင့်ပြပါအလင်းပေးပါအရောက်တိုင်းရဲ့အသက်တာမှာတီဆောက်စရာဖြစ်စေပါတကိုးကြည့်တော့လက်တော်ရဲ့အနန္တနဲ့နာမတော်ချီးမြောက်တယ်တခင်ယေရှုနာမ၌ယိုသေးစွာဆုတောင်းပြီးဆက်ကပ်ပါတယ်အဖဖျာအာမင်အာမင်တောက်တန်ကြခန်းကြီးဆက်နှစ်အပိုင်ငယ်၃ကိုကျွန်တော်ဖတ်ခြင်းနဲ့လူသည်ဒူးစရိုက်အားဖြင့်မြဲမြံခြင်းသို့မရောက်ရနှုတ်ကပတ်တော်ကဘာပြောလဲလူဟာတဲ့ဒူးစရိုက်နဲ့မြဲမြံခြင်းမရောက်ဘူးနော်ဒူးစရိုက်ကကျွန်တော်တို့ကိုကောင်းခြင်းမဖြစ်စေဘူးဒူးစရိုက်ကကျွန်တော်ရဲ့အတ္တကိုမခိုင်ခန့်စေဘူးချက်တော်ညီကိုမောင်တို့မดูซิไอ้เนี่ยကျွန်တော်တို့ကောင်းကြီးမဖြစ်ဘူးဒါကိုနားလဲစေခြင်း ਨੇ အဲ့ဒီအာနဲ့ပတ်သက်ပြီးတော့အာဗရန်အကြောင်းကိုကျွန်တော်လေ့လာရအောင်ကဘာဦးကျမ်းခန်းကြီး7ဖယားသခင်ကအာဗရန်ကိုခေါ်တယ်အာဗရန်အမျိုးသားချင်းပေါက်ပေါ်တွေကထွက်ငါပြလက်တန်းသောပြည်သို့သွားသင်ကိုငါလူမျိုးကြီးဖြစ်စေမယ်ဖယားပြောတယ်ပြောတော့အာဗရန်ကဖယားစကားနားထောင်ပြီးထွက်လာရောထွက်လာတဲ့အခါမှာလမ်းမှာဖယားကကောင်းကြီးပေးတယ်ဖယားကလေအာဗရန်ကိုထင်ရှားပြတယ်ကျေးဇူးပြုတယ်ဂတိတော်တွေပေးတယ်အာဗရန်လည်းဖယားကိုချစ်တယ်ဖျားအားကိုးတယ်ထွက်လာတယ်ကောက်ကြီးခံစားတယ်ဒါပေမဲ့တရက်တော့အာဗရန်အသက်တာမှာဘာကြုံရလဲဆိုရင်ကဘာဦးကျန်7နှစ်အပိုက်ငယ်30ကျွန်တော်ဖတ်မယ်ထိုနောက်ခါနန်ပြည်၌အစာခေါင်းပါခြင်းဖြစ်၏အလွန်အစာခေါင်းပါသောကြောင့်အာဗရန်သည်အေဂရုပြည်၌တဲခိုခြင်းကသွားလေ၏အာဗျံဘာလုပ်လဲခါနန်ပြည်မှာနေတော့အစာခေါင်းပါလာတယ်လေအဲ့ချိန်ရောက်လာတယ်ရောက်လာတော့အစာပေါ်တာဘယ်မှာလဲအေဂရုပြည်ကျွန်တော်ပြောမယ်အစာခေါင်းပါတာမခေါင်းပါတာနဲ့မဆိုင်ဘူးဘုရားခင်ကြွေးရင်စားလို့ရတယ်ဟုတ်တယ်နော်ခေါင်းပါတဲ့နေရာမှာဝါစာကြွေးတဲ့ဘုရားဘလောက်အစာပေါ်ပေါ်ဘုရားမကြွေးရင်စားလို့မရဘူးဒါအောင်နားလေရမယ်ချက်တော်ညီကုံမောင်တို့မခါနန်ပြည်မှာအစာခေါင်းပါပြီအစာခေါင်းပါတော့သူပါလှုပ်လိုက်လေအေဂုတုပြည်မှာအဲ့ချိန်မှာအစာပေါ်တယ်ဒါကြောင့်သူအေဂုတုပြည်ကိုပြေးဖို့ဆုံးဖြတ်လိုက်ဆုံးလဲဆုံးဖြတ်ပြီးသူတွားရောတွားရင်းနဲ့အေဂုတုပြည်နာရောက်လာပြီအပိုင်ငယ်7ကျွန်တော်ဖတ်မယ်အေဂုတုပြည်နဲ့နှီးသောအခါမိမိမယာစာတဲ့ကိုတင်သည်အစင်းလာသောမိမဖြစ်သည်ကိုငါသိအေဂုတုလူတို့သည်သင်ကိုမြင်သောအခါဤမိမသည်သူဤမယာဖြစ်သည်ဟုဆိုလျက်ငါကိုသက်၍သင်ကိုအသက်ချမ်းသာပေးလိုက်မည်အဲအငယ်ဆက်နေသည့်အာဗရန်ဘာစဉ်းစားလဲစာရဲရဲ့တဲ့နင်ကအလွန်လှတယ်တဲ့ကျွန်တော်လှတော့ဘာဖြစ်လဲအေဂုတုပြည်ရောက်ရင်အဲ့မှာရှိတဲ့ဘယင်းရဲ့အမတ်တရားနေကိုကြည့်ပြီးသဘောကျရင်သူတို့ဘယင်းကိုဆက်ကတ်ခြင်းမှာဆက်တာခြင်းမှာလေဟာဒီလောက်လှတဲ့မိန်းကလေးငါတို့ဘယင်ယူကောင်းပါပဲဆိုပြီးတော့ဘယင်ကိုဆက်သခြင်းမှာဒါပေမဲ့ထုံးစံကဘာလဲသိလားအဲ့ဒီအီဂျစ်ပြည်မှာမိန်းကလေးလှလို့ဘယင်ကိုဆက်သတာတော့ကောင်းတယ်ဒါပေမဲ့မိန်းကလေးကယောက်ျားရှိရင်အထိပ္ပယ်ပိုင်ရှင်ရှိရင်ဘယင်ကသိမ်းလို့မရဘူးဒါသူတို့ဥပဒေရှိတဲ့ဒါမလုပ်ရဘူးအဲ့တော့အာဗရန်စဉ်းစားတယ်သူ့မိန်းမသိမ်းလှတော့သိမ်းခြင်းပဲဒါပေမဲ့ယောက်ျားဆိုတာရှိနေတော့သူကသိမ်းခွင့်မရှိဘူးအဲ့တော့တိမ့်ကျင်ဘာလုပ်မလဲဥပဒေနောက်တစ်ခုရှိတယ်ယောက်ျားသိရင်သိလို့ရတယ်ဒါကြောင့်မို့လို့အာဗရန်ကစဉ်းစားတယ်ငါမိမစားတယ်
နေလှလို့နေကိုသိမ့်ခြင်းရင်ဥပဒေနဲ့ညီအောင်ငါ့ကိုတပ်ပလိုက်လိမ့်မယ်တပ်ပလိုက်လိမ့်မယ်တပ်ပြီးတော့နေကိုသိမ့်သွားလိမ့်မယ်ဒါကြောင့်မို့လို့ငါစဉ်းစားမိတာတစ်ခုရှိတယ်ငါမိမ့်မလို့ပြောရင်လည်းငါ့ကိုတပ်ပြီးသိမ့်လိမ့်မယ်အဲ့တော့မထူးတော့ဒီလိုလုပ်လိုက်ရအောင်နေနဲ့ငါမောင်နှမလို့ပြောလိုက်ရအောင်မောင်နှမလို့ပြောရင်သိမ့်လို့ရလားရတယ်လင်မယားလို့ပြောရင်သိမ့်လို့မရဘူးဒါပေမဲ့တက်ပြီးသိမ့်ရင်ဥပဒေရလွတ်တယ်ဒါကြောင့်တက်ပြီးသိမ့်လိမ့်မယ်အဲ့ဒါအာဗရန်တွေးတာတွေးပြီးတော့လေဘာလုပ်လဲဆိုမောင်နှမဆိုလိန်ခိုင်းလိုက်တယ်ဗျာကြည့်ပါအဲ့ဒီအကြောင်းကိုအခန်းကြီး7အပိုက်ငယ်73မှာရေးထားတယ်တို့ဖြစ်၍သင်သည်ငါနှမဖြစ်ကြောင်းကိုပြောပါလော့တို့ပြောလျင်သင်အတွက်ငါကောင်းစားလိမ့်မည်သင်ဤယေရှုအဖြစ်ငါအသက်ချမ်းသာရလိမ့်မည်ဟုဆိုလိန်ခိုင်းလိုက်တယ်ငါတို့နှစ်ယောက်မောင်နှမဆိုပြီးလိန်လိုက်ဒါဆိုရင်တော့နင့်ကိုသိမ့်မယ်ငါ့ကိုလည်းအသက်ချမ်းသာပေးလိမ့်မယ်ကျင်းတော့ဖယားသခင်အလိုတော်မရှိတဲ့အစကားကိုစပြောပြီးဒီယုံကြည်သူအပြန်ကဒါနဲ့သူတို့လိန်လိုက်ကောလိန်လဲလိန်လိုက်ကောဘယင်ကြီးရဲ့အမတ်တွေကြားသွားရောကြားတာနဲ့မလုပ်လဲအပိုက်ငယ်14အပြန်ဒီအဲဂရုပြည်တို့ရောက်တော့ခါသူဤမယားသည်အလွန်အစင်းလားသည်ကိုအေဂရုလူတို့သည်မြင်ကြ၏။ဖာရောပြင်ဤမူးတော်မတ်တော်တို့လည်းမြင်၍ရှေ့တော်၌ချီးမွမ်းပြီးလျှင်နန်းတော်သို့တွင်ကြ၏။ကဲအခုအေဂရုပြည်ရောက်ပြီ။ရောက်တာနဲ့မလုပ်ပြီလေဖာရောပြင်ရဲ့မူးတော်မတ်တော်တွေဟာအဲစာတဲကိုနန်းတော်ထဲတွင်လိုက်။ဖာရောပြင်ရဲ့နန်းတော်ထဲဖာရောပြင်စက်ကလိုက်ပြီပေါ့စက်သားလိုက်ပြီပေါ့။အဲ့တော့အပြန်ကမသေးတော့ဘူးပေါ့ဘာလို့လဲမောင်နှမဆိုညာထားတာ哦အဲ့ဒါဟိုဆက်လက်ဆက်သားလိုက်ကောဘယင်ကအေး तू အမျိုးပါလားပါတယ်အမျိုးတွေရှိတယ်အမျိုးတွေရှိတယ်ဆိုတော့ဘသူလဲအာပြန်ပါခေါ်လိုက်အာပြန်ကိုခေါ်လိုက်ပြီးမှဘယင်ကဘာလုပ်တယ်ထင်လဲအပိုက်ငယ်16ဖတ်ပြမင်းဖာရောမင်းသည်ထိုမိမအတွက်အာပြန်၌ဂျေဇူးပြုသည်ဖြင့် तू သည်တိုးနွားမြဲတိမြဲမကျွံယောက်ျားကျွံမိမကလာအုံများနှင့်ကြွယ်ဝ၏ဟာကဲဘယင်ကတခါလေအာပြန်ကိုမလုလိုက်လဲလက်ဆောင်တွေပေးလိုက်တာဗျာနဲတာမဟုတ်ဘူးဘယင်ပေးတဲ့လက်ဆောင်ဆိုသိတဲ့အတိုင်းလေအများကြီးပေါ့ဘယ်နဲမလဲမဟုတ်ဘူးလားကျွန်ယောက်ျားကျွန်မိန်းမကလာအုံမြဲတိုးအများကြီးရတယ်လက်ဆောင်တွေရအိုးအများကြီးပဲကြည့်ကဲလက်ဆောင်တွေလည်းရပြီးရောအဲ့နေညဖယားသခင်ကနန်းတော်သားအပေါင်းဆုံးမပါလေရဖာရောပြင်မအစဆုံးမအကောင်လုံးဆုံးမဒဏ်ခတ်တာတညလုံးတို့အဲ့လိုမပြောဘူးချက်ချင်းသိတယ်ဖာရောပြင်ကဟာဒါကတော့အာပြန်ရဲ့မယားပဲငါတို့တို့အမျိုးမျိုးလှဲ့ပတ်လိုက်တာခုငါတို့ဒုက္ခရောက်ပြီခေါ်အာပြန်ကိုခေါ်လဲခေါ်ပြီးရောမင်းငါတို့လိန်နေကြည်စမ်းတညလုံးငါတို့ဒုက္ခရောက်တယ်မင်းတို့ဖရားဒဏ်ခတ်တာဒါကြောင့်မလို့သွားပြန်ခေါ်သွားမင်းမိမောခေါ်သွားဆိုပြီး तू ပေးတဲ့လက်ဆောင်ပြန်ယူလားမယူဘူးလက်ဆောင်တွေပါပါပြီးလွတ်လိုက်တာအဲ့တော့အာပြန်ကြိုက်လားမိမလည်းပြန်ရလက်ဆောင်လည်းရမိမကိုဖာတော့ပြင်ထီလို့ရလားထီခွင့်မရှိဘုရားသခင်ကွယ်ကာထားတယ်တွေးလားဆိုတော့အမတ်တမဲကြီးလိုက်ရင်အာပြန်အတွက်ဒါပါလေကောင်းကြီးပဲလို့ထင်ရမယ်ဟုတ်လားဒါပေမဲ့တမန်ကျမ်းစာကဘာပြောထားလဲလူဒီဒူးစရိုက်အဖြစ်မြဲမြံခြင်းတို့မရောက်ရဒူးစရိုက်လောက်ပြီးတော့ကောင်းကြီးရဖို့မစင်စားနဲ့ဖယားခင်တာမျိုးတဘောမတူဘူးအခုအပြန်လိန်လားလိန်နေလက်ဆောင်ရလားပေါ်ခြင်းတော်ခြင်းရတယ်ဒါပေမဲ့အဲ့လက်ဆောင်သူ့ကိုကောင်းကြီးဖြစ်စေလားဆက်လေလာမယ်အဲ့ကနေအပြန်ခྱི་သွားတယ်စာတဲ့နဲ့သွားရင်းနဲ့ကဘာဦးကျန်း16ရောက်ကော16ရောက်တော့စာတဲ့ကပြောတယ်အပြန်နေလဲအိုပြီးငါလဲအိုပြီးငါတို့မှာသားသမီးလည်းမရှိဘူးဘယ်လိုလုပ်မလဲအဲ့တော့ဒီလိုလုပ်ငါတို့စီမှာကျွန်မရှိကျွန်မဟာကရနဲ့နေဝင်အိတ်လိုက်ငါတို့မှာထုံးစံရှိတယ်လေကျွန်မခလေးရရင်ကျွန်မမပိုင်ဘူးငါတို့ပဲပိုင်တယ်ဒါကြောင့်လို့နေကျွန်မနဲ့ဝင်အိတ်လိုက်အပြန်ကိုပြောတော့အပြန်ကလည်းအဲ့ဒီကျွန်မနဲ့အိတ်လိုက်ကောကျွန်မနဲ့အိတ်လိုက်တော့ဖြစ်ကျင်တော့အဲ့ကျွန်မခလေးရသွားရောကျွန်မနာမည်ဟာကရရတဲ့ခလေးကိုဘာနာမည်ပေးလဲအီရှမေလာဣရှမေလရသွားပြီကျင်းတော့အခန်းကြီး21ရောက်တဲ့အခါကျမှစာရာနဲ့အာဗြံကကလေးပြန်ရတယ်အဲ့ဒီကျမှရတဲ့ကလေးကိုဘာခေါ်လဲဣဇက်လို့ခေါ်တယ်ကျွန်မနဲ့ရတဲ့ကလေးကဣရှမေလဣဇက်ကအငယ်ဣရှမေလအကြီး
တစ်ချိန်ကြတော့အဲ့ဒီဣရှမေလကဣဇက်ကိုညှင်းဆဲပါလေရောအခန်းကြီး21အပိုင်းငယ်930မှာဟာကျွန်မမွေးတဲ့ဣရှမေလကစာရာမွေးတဲ့ဣဇက်ကိုညှင်းဆဲရောဆဲရောအဲ့ဒီခါကြတော့စာရာမခံစားနိုင်ဘူးလေကျွန်မရဲ့သားကငါသားကိုဒါမျိုးပြောရမလားအာဗြဟံကျွန်မနဲ့ကလေးကိုမောင်းထုတ်အဲ့တော့အာဗြဟံဘာပြောလဲဤအမှုအလွန်ခတ်တယ်ကြည့်ပါအပိုင်ငယ်17မှာရေးတယ်ထိုအမှုအလွန်ခတ်သည်ဟုထင်လေ၏အရန်ခတ်တယ်လေဒါလဲငါသားပဲငါဘယ်လိုမောင်းထုတ်မလဲဖယားမေရောဖယားဘာပြောလဲအာဗြဟံမိမိမစကားနားထောင်လိုက်နောက်ဆုံးမောင်းထုတ်ရတယ်ကြေကွဲရတယ်အာဗြဟံကျွန်မနဲ့ကလေးကြောင့်ကြေကွဲရတယ်ကျွန်တော်တို့တတိပြုရမယ့်အရာပါလေအဲ့ဒီကျွန်မဘယ်ရရတာလဲဖာရောဘုရင်ပေးတဲ့လက်ဆောင်ထဲမှာပါလာတာအဲ့ဒီလက်ဆောင်ကိုကြည့်အလိုတော်နဲ့ညီရတဲ့အရာလားဒူးစရိုက်အဖြစ်ရတာလားဒူးစရိုက်နဲ့ရတဲ့လက်ဆောင်အာဗြဟံနဲ့စာရာတို့လိန်ထားတာမဟုတ်လားသူတို့မောင်နှမပါဆိုပြီးတော့အဲ့ဒီကနေပြီးတော့မှဒီလက်ဆောင်ရလာတာအဲ့ဒီလက်ဆောင်ကြောင့်အခုဘာဖြစ်လဲဒုက္ခရောက်ပြီအဲ့ဒီဣရှမေလအမျိုးနဲ့အခုဣဇက်အမျိုးဒီနေ့ဒီကဘာမှာစစ်ပြစ်နေတယ်တွေ့လားအဲ့ဒါပါလေအာဗြံပြုတ်တဲ့ဒုစရိုက်ဒါကြောင့်အွန်လိုင်းကခေါင်းအားယူနေသောမိဘညီကိုမောင်နှမများကျွန်တော်ပြောခြင်းနဲ့ဘဝမှာလက်တလောပြဿနာပြေလည်ဖို့အတွက်ဒုစရိုက်ကိုပြုဖို့မစဉ်းစားနဲ့လက်တလောမှာဘလောက်ပဲအစဉ်ပြေမယ်ပြောပြောဒုစရိုက်ပါမှရမယ်ဆိုမလုံးနဲ့ဘာလို့လဲအဲ့ဒီဒုစရိုက်ကကျွန်တော်တို့ကိုကောင်းကြီးမဖြစ်စေဘူးမြဲမြံခြင်းမပေးဘူးအာဗြံကဒုစရိုက်ပြုလိုက်တဲ့အတွက်ဘာဖြစ်လဲလက်ဆောင်ရတယ်အဲ့လက်ဆောင်ထဲမှာကျွန်မပါလာတယ်အဲ့ဒီကျွန်မနဲ့သူအိတ်လိုက်တယ်ဣရှမေလမွေးတယ်တရကြသူမိမစာရာနဲ့ကလေးရတယ်ဣဇက်သူတို့နှစ်ယောက်ယံဖြစ်တယ်နောက်ဆုံးကျွန်မနဲ့ကလေးကိုမောင်းထုတ်ရတယ်အာဗြံကြေကွဲရတယ်အဲ့ဒီကြေကွဲတဲ့ဇာလံအခုတည်းမပြီးဘူးဣရှမေလအမျိုးနဲ့ဣဇက်မျိုးဟုကဘာမှာကြည့်အကြီးကျယ်ချနေတယ်မဟုတ်ဘူးလားအဲ့ဒါပါလေအာဗြံပြုတ်တဲ့ဒူးစရိုက်ဒါကြောင့်ချက်တော်ညီကိုမောင်းနှမကျွန်တော်ရဲ့အသက်တာထဲမှာဒူးစရိုက်အားဖြင့်မြဲမြံခြင်းမရောက်ဘူးဆိုတာနားလဲပါဒူးစရိုက်ပြုတ်ပြီးရမယ့်အရာကိုလုံးဝမယူဖို့ဒီနေ့နှုတ်ကပတ်တော်နဲ့ကျွန်တော်သတိပေးခြင်းနဲ့ဘလောက်ပဲကောင်းစားမယ်ပြောပြောဘလောက်ပဲအစဉ်ပြေမယ်ပြောပြောဘလောက်ရမယ်ပြောပြောဒူးစရိုက်ပြုတ်ပြီးရမယ်ဆိုရင်အဲ့ဒါကိုညှင်းပယ်လိုက်ပါအဲ့ဒါကိုလက်မခံပါနဲ့အဲ့ဒါကိုစန့်ကျင်လိုက်ပါဘလောက်ပဲဒုက္ခရောက်စေဖျားလို့တော်နဲ့အညီပဲရွေးချယ်ပါဒါကြောင့်မလို့ဒီနေ့အရောက်တိုင်းရဲ့အသက်တာထဲမှာဒူးစရိုက်ကတင့်ကိုသွေးဆောင်နေရင်ကိုယ့်ရဲ့အတ္တကိုစက်ကပ်ပါဖယားခင်အဲ့တဲကကျွန်တော်တို့ကိုလွတ်မြောက်အောင်လှုပ်ပေးပါလို့ကိုယ့်ရဲ့အတ္တတည်တည်ကိုစက်ကပ်ဖို့ကျွန်တော်အနေနဲ့ဝင်ငှကျင်တာဖြစ်ပါတယ်ဒါကြောင့်အတ္တကိုစက်ကပ်ခြင်းတဲ့သူများရှင်ရှိတဲ့နေရာမှာမတက်ရက်ပါကျွန်တော်ဆုတောင်းပေးမှဖြစ်ပါတယ်မြတ်တာတော်ရှင်ဖယားနာမတော်ချီးမွမ်းပါတယ်ကိုရောကိုကျေးဇူးတင်နေကိုရောကောင်းမြတ်တဲ့ဖယားဖြစ်ပါတယ်ကျေးဇူးပြုတဲ့ဖယားဖြစ်ပါတယ်နာမတော်သည်ဘုန်းကြီးပြီးမင်္ဂလာရှိပါစေအရောက်တိုင်းရဲ့အတ္တတည်တည်ကိုအနံပါတယ်သူစီအပြင်းမြဲမြံခြင်းတို့မရောက်ရဆိုတဲ့နှုတ်ကပတ်တော်တဲ့ကျေးဇူးတင်တယ်။အဖာဒီနေ့ဆုတောင်းပေးပါတယ်။ဖရာသခင်အခက်ခဲပြဿနာအများကြီးရှိတယ်။သို့တော့ဒူးစိုက်အပြင်းအစဉ်ပြေသွားနိုင်နေဆိုတဲ့အရာတွေလည်းရှိတယ်။ဘလောက်ပဲအစဉ်ပြေပြေဘလောက်ပဲကိုယ့်ရဲ့အသက်တာမှာအောင်မြင်နေပြောပြောဒူးစိုက်အပြင်းရမယ့်အရာတွေဆိုညင်းပယ်နိုင်သောခွန်အားရှိဖို့အယောက်တိုက်ရဲ့ဝိညာဉ်ရောက်ကိုခွန်အားပေးပါဖရာ။လက်တော်တဲ့အနံပါတယ်တခင်ယေရှုနာမ၌ရိုးသေစွာဆုတောင်း၍ဆက်ကပ်ပါれဖဖျာအာမင်အာမင်သင်ပေကလူကိုနှုတ်ဆက်လိုက်ပါဒူးစရိုက်လမ်းနဲ့ရမယ့်အရာတွေအားလုံးကိုညှင်းပယ်လိုက်ပါအာမင် God bless you